မင်္ဂလာပါရှင် BBC မှာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်လန်မျိုးဝါနေတဲ့ဟဲ့တင်ဆက်ပေးနေပါတယ်ကျမမီဆန်နေပါရှင်ဒီကနေ့စတင်ကျင်းပတဲ့ဒုတိယအကြိမ်အမျိုးသားလွှတ်တော်မှာဥက္ကဋ္ဌအဖြစ်မန်ဝင်းခိုင်တန်းတဲ့ဒီဥက္ကဋ္ဌအဖြစ်ဦးဝေတာအောင်တို့ကိုရွေးချယ်တင်မြှောက်လိုက်ပါတယ်အစ္စရေးနိုင်ငံကအာဖရိကကရွှေပြောင်းခိုလုံသူတချို့ကိုတတိယနိုင်ငံတွေစီကိုတိတ်တဆိတ်ဆေးလွတ်တဲ့ထောက်ထားတွေကို BBC ကရရှိခဲ့ပါတယ်ပါကစ္စတန်မှာအောင်မြင်ဆုံးအမျိုးသမီးဗန်လုပ်ငန်းရှင်တူအကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ရှင်မြန်မာနိုင်ငံရဲ့ဒုတိယအကြိမ်အမျိုးသားလွှတ်တော်ကိုဒီကနေ့မှစတင်ခေါ်ယူကျင်းပခဲ့ပြီးဥက္ကဋ္ဌအဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမန်ဝင်းခိုင်တန်းနဲ့ဒုတိယဥက္ကဋ္ဌအဖြစ်ရခိုင်အမျိုးသားပါတီကဦးဝေတာအောင်တို့ကိုရွေးချယ်တင်မြှောက်လိုက်ကြပါတယ်လွှတ်တော်အသစ်တွေဖွဲ့စည်းပြီးပြီမို့မကြခင်နိုင်ငံကောင်းဆောင်အသစ်တွေရွေးချယ်တဲ့အစီအစဉ်တွေလည်းစတင်နိုင်တော့မှာပါဒီအကြောင်းကိုတော့ဥက္ကူကိုအောင်ကဆက်ပြီးတော့ပြောပြပေးပါတယ်ရှင်တချိန်ကစစ်ကောင်းဆောင်တွေတိစောက်ခဲ့တဲ့ခန်းနားလှတဲ့ဒီလွှတ်တော်ကြီးမှာအခုတော့သူတို့ရဲ့ဖိနှိပ်မှုအမျိုးမျိုးကိုရင်ဆိုင်ခဲ့ရတဲ့ NLD နိုင်ငံရေးသမားတွေတကယ်ပဲလွှမ်းမိုးနိုင်ခဲ့ပါပြီဒီကနေ့အမျိုးသားလွှတ်တော်တစ်ခုခေါ်ယူလိုက်တာဟာတိုင်းပြည်ကိုကိုယ်တိုင်ခေါင်းဆောင်မယ်လို့တိတိလင်းလင်းပြောထားတဲ့ဒေါ်အောင်ဆန်းစုကြည်အဖို့ခြေကိုခြေတလှမ်းတိုးလိုက်နိုင်တာပါပဲအမျိုးသားလွှတ်တော်ဟောင်းရဲ့ဥက္ကဋ္ဌဦးခင်အောင်မြင့်ဟာအခုလွှတ်တော်တစ်မှာလဲစက်ခိုင်ဖွံ့ဖြိုးရေးပါတီရဲ့ကိုယ်စားလှယ်တဦးအဖြစ်ဆက်ပြီးအရွေးခံထားရပါတယ်တပ်မတော်ကတော့ပုံနေမြဲကြာနေမြဲ25ရာနှုန်းကိုယူထားစေပါအမျိုးသားလွှတ်တော်ဥက္ကဋ္ဌစ်မန်ဝင်းခိုင်တန်းကဖက်ဒရယ်ဒီမိုကရေစီစနစ်ထူထောင်ရင်းနဲ့အမျိုးသားရင်ကြားစစ်ရေးအတွက်လိုအပ်တဲ့ဥပဒေတွေရေးဆွဲပြီးမလိုအပ်တဲ့ဥပဒေတွေပြင်ဆင်ပယ်ဖျက်ဖို့လုပ်မယ်လို့ပြောပါတယ် NLD အဖို့ဂုဏ်ယူရတဲ့အချက်တခုပါ။အဲ့ဒါအရင်ဂုဏ်ယူပါတယ်။ဟိုဘာပဲဖြစ်မတို့ကောင်းဆောင်ရဲ့အမျိုးမြင်ကြီးမှုတွေပေါ့နော်။အခုတို့ဘာဖြစ်တိုင်းရင်းသားတယောက်ကိုမတို့ဥက္ကဋ္ဌအနေနဲ့ရွေးချယ်တိုင်းနိုင်တဲ့အတွက်လည်းမဝမ်းသာဂုဏ်ယူပါတယ်။ NLD အနေနဲ့အမျိုးသားလွှတ်တော်မှာကိုယ်စားလှယ်135နေရာရထားပြီးကြံ့ခိုင်ဖွံ့ဖြိုးရေးက17ယောက်၊တပ်မတော်ကိုယ်စားလှယ်က56ယောက်ရှိပါတယ်။လူနည်းစုဖြစ်တဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဘက်ကတော့ပူပေါင်းဆောင်ရွက်သွားမယ်လို့ကိုယ်စားလှယ်တဦးကပြောပါတယ်။ဘလောက်ပဲများများပေါ့ကျွန်တော်တို့ကဥပဒေအတိုင်းသွားမှာဆိုတော့ကျွန်တော်တို့ကအဲ့လိုပဲ။ဘာမှလည်းကျွန်တော်တို့စိုက်ခေးမှာဘာမှမရှိပါဘူး။သူတို့အပေါ်မှာလည်းအပြင်းလည်းမမြင်ပါဘူးနော်။ကျွန်တော်တို့ကပူပေါင်းပြီးဆောင်ရွက်သွားမယ်ဆိုပြီးတော့အဲ့ဒီလိုပဲကျွန်တော်ရွေးကောက်ကကိုယ်စားလှယ်တွေအကုန်လုံးပူပေါင်းပြီးတော့ဆောင်ရွက်သွားမယ်ဆိုပြီးတော့ကျွန်တော်တို့ကတန်တဲ့တက်ချားတာ။ဒီကနေ့အမျိုးသားလွှတ်တော်ကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌဟောင်းသူရာဦးရွှေမန်းလည်းလာရောက်ခဲ့ပါတယ်။လွှတ်တော်အသစ်တွေဖွဲ့စည်းပြီးပြီဖြစ်လို့နောက်တစ်ဆင့်အနေနဲ့ဒုတိယသမ္မတတွေအစိုးပြုရွေးချယ်ပြီးသမရကိုလည်းတင်မြှောက်ရတော့မှာပါဒေါအောင်ဆန်းစုကြည်သမရဖြစ်လာနိုင်ဖို့အတွက်အတားအဆီးဖြစ်နေတဲ့ဖွဲ့စည်းပုံဥပဒေပုံမှ59စာလုံးကိုဆိုင်းငံ့ဖို့လွှတ်တော်မှအဆိုပြုလိမ့်မယ်ဆိုတဲ့သတင်းတွေလည်းဖြစ်နေပါတယ် NLD ဘက်ကတော့သမရလောင်းအဖြစ်ဘယ်သူကိုအဆိုပြုမယ်ဆိုတာခုချိန်အထိပြုတ်ဝက်ထားစေဖြစ်ပါတယ်ခင်ဗျာကျွန်တော်ကူကူအောင်ပါအစ္စရေးဆူရကအာဖရိကကလာတဲ့ရွှေပြောင်းခိုလုံသူတွေကိုသူတို့နိုင်ငံထဲမှာအလူမရှိတဲ့အတွက်တတိယနိုင်ငံတွေကိုတိတ်တဆိတ်ဆေးလွတ်နေတဲ့အထောက်အထားတွေကို BBC ကရရှိခဲ့ပါတယ်။ဒါဟာနိုင်ငံတကာဥပဒေကိုချိုးဖောက်ရောက်ရပါတယ်။အစ္စရေးနိုင်ငံမှာအရီထရီးယားနဲ့ဆူဒန်ရွှေပြောင်းခိုလုံသူ4,500လောက်ရှိပါတယ်။သူတို့ဟာလွန်ခဲ့တဲ့10နှစ်ကအီဂျစ်နဲ့ဆိုင်းနိုင်ကျွန်းဆွေတွေကိုဖျက်ပြီးအစ္စရေးကိုရောက်ရှိလာကြတာပါ။သူတို့အခြေအနေတွေကိုတော့ကိုအောင်သွင်းကပြပြထားပါတယ်ရှင်။ဒီနေရာကနက္ခတ်တဲကန္နာလေမှာရှိတဲ့ဟိုလော့ထိန်းသိမ်းစခန်းမှာမြားစုကစစ်ဖြစ်နေတဲ့နေရာတွေကနေအစ္စရေးကိုဒုက္ခသည်ဖြစ်ထွက်ပြေးလာကြတဲ့သူတွေဖြစ်ပါတယ်။ဒါပေမဲ့သူတို့တဲကတစ်ရာကန်လုံးကအစ္စရေးဆိုရကဒုက္ခသည်ဖြစ်လက်ခံတဲ့အတွက်ရွှေပြောင်းလာသူတွေရဲ့လုံခြုံရေးအခြေအနေကစိုးရိမ်စရာအခြေအနေတွေရှိနေပါတယ်။သူတို့အားလုံးကထိန်းသိမ်းစခန်းမှာ12လသာနေခွင့်ရပြီးနောက်အာဖရိကတဲကတတိယနိုင်ငံတစ်ခုကိုသွားမလား။ဒါမှမဟုတ်နေရက်ကိုပဲပြန်မလားရွေးချယ်ရပါတယ်။အဲဒီနှစ်ခုကိုမရွေးဘဲညင်းမယ်ဆိုရင်တော့ထောင်ချခံရမှုရှိပါတယ်။ဂျဝန်ဒါနဲ့ယူဂန်ဒါကိုပုတ်ခံရတဲ့သူနှစ်ဦးနဲ့ BBC ကတွေ့ခွင့်ရခဲ့ပါတယ်။ဂျဝန်ဒါကိုသူပုတ်ခံရတဲ့အကြောင်းတက်စပိုင်ကပြောပြတာကနေဆက်ကိုဖျက်ပြီးသွားတဲ့အချိန်မှာလူကုန်ကူးခံရပြီဆိုတာသိလိုက်တယ်။ဒါတွေကအစ္စရေးအာဏာပိုင်တွေကတိပေးထားသလိုကျွန်တော်တို့မှဘာလုံခြုံမှုမှမရှိပါဘူး။ရွှေပြောင်းလာတဲ့သူတွေကိစ္စအစ္စရေးနဲ့သူ့အစိုးရဆွေးနွေးတာရှိခဲ့ပေမယ့်တဘောတူညီမှုလုပ်ထားတာတော့မရှိခဲ့ဘူးလို့ဂျဝန်ဒါသမ္မတပေါ့ကာဂါမီကပြောပါတယ်။ယူဂန်ဒါကလည်းသူတို့ဘာသဘောတူညီမှမလုပ်ထားဘူးလို့ညင်းဆိုခဲ့ပြီးရွှေပြောင်းလာတဲ့သူတွေအစ္စရေးကနေသူတို့တိုင်းပြည်တွေကိုဘယ်လိုရောက်လာတယ်လဲဆိုတာစုံစမ်းမှုတွေလုပ်နေတယ်လို့ BBC ကိုပြောပါတယ်ဒီကိစ္စပေါ်နိုင်ငံတကာလှုပ်ထုံးလုံမှုတွေအတိုင်းလုပ်ပါတယ်လို့အစ္စရေးဆိုရဘက်ကတော့ကာကွယ်ပြောဆိုထားပါတယ် I am confident that we act here အမြင့်ဆုံးစာနှုန်းနေနဲ့အစ္စရေးကလုပ်နေတယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ဒီလုပ်ငန်းစဉ်ထဲမှာဖြစ်နေတာတွေအားလုံးကတခြားတိုင်းပြည်တွေနဲ့နှစ်ဖက်ညှိနှိုင်းပြီးမှကျွန်တော်တို့လုပ်တာပါနောက်လာမှာအစ္စရေးဘုတရားဥပမာဒီကိစ္စကိုဆွေးနွေးဖို့ရှိပါတယ်။ပုံမှန်ဘဝတစ်ခုချေချဖို့လုံခြုံတဲ့နေရာရှာနေတဲ့သူတွေအတွက်တရားရုံးကထွက်လာမဲ့ဆုံးဖြတ်ချက်ကသာဒ
တခုတည်းသောမျှော်လင့်ချက်ဖြစ်ပါတယ်ကျွန်တော်အောင်တွင်မှာဆက်လက်ပြီးတခြားထိတဲ့အောင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးမှာဖြစ်ပါတယ်ရှင်ဆီးရီးယားမှာ IS တွေမကြရှုံးမချင်းလေကြောင်းတိုက်ခိုက်မှုတွေကိုရပ်မှာမဟုတ်ဘူးလို့ရုရှားကပြောလိုက်ပါတယ်ဆီးရီးယားအရေးနဲ့ပတ်သက်လို့ဂျနီဗာမှာကုလသမဂ္ဂကဦးဆောင်တဲ့ဆွေးနွေးပွဲပြီးနောက်အမေရိကန်ကနေပြီးတော့ရုရှားတပ်တွေဆီးရီးယားမှာဘုံမကျဲဘူးပြောခဲ့ပါတယ်ရုရှားရဲ့လေကြောင်းတိုက်ခိုက်မှုတွေကိုသဘိမ့်မောက်တဲ့အနေနဲ့မနေ့ကဆွေးနွေးပွဲမှာကိုယ်စားလှယ်တွေအစည်းအဝေးတစ်ခုကိုဖျက်ခဲ့ပါတယ်ဇီကာဗိုင်းရပ်စ်ပိုးဟာခြင်ကိုက်ရာကဒီမကပဲနဲ့ဒီလိန်ကတစ်ဆင့်မှာကူးဆက်တယ်ဆိုတာကိုအမေရိကန်နိုင်ငံမှာတွေ့ရှိခဲ့ပါတယ်တက်ကဆစ်ပြည်နယ်မှာရှိတဲ့အဲ့ဒီကူးဆက်ခံရသူဟာဇီကာဗိုင်းရပ်စ်ကူးဆက်ခံရတဲ့ဒီဗင်နီဇွဲလားကလာတဲ့သူစီကနေကူးဆက်ခံရတာဖြစ်ပါတယ်မွေးရပါချို့တဲ့မှုတွေဖြစ်ပွားစေတဲ့ဒီယောဂါဟာခြင်ကတစ်ဆင့်ကူးဆက်ခံရတာကြောင့်ဖြစ်တယ်လို့သိပ္ပံပညာရှင်တွေကလက်ခံထားကြတာဖြစ်ပါတယ်ရှင်တရုတ်နိုင်ငံတောင်ပိုင်းကဂွမ်ဂျိုးမြို့ကဘူဒာယုံမှာနှစ်သစ်ကူးအချိန်အိမ်ပြန်ကြတဲ့ထောင်တောင်းချီတဲ့ခီးတွေပိတ်မိနေကြပါတယ်တရုတ်ပြည်အလဲပိုင်းနဲ့တောင်ပိုင်းမြောက်ပိုင်းတို့မှာဒီရာသီဥတုဆိုးရွားမှုတွေကြောင့်ယထားတွေအချိန်နောက်ကျခဲ့လို့ဖြစ်ပါတယ်အာနာပိုင်းတွေကတော့နောက်ထပ်ယထားတွေကိုထပ်မံစီစဉ်ပေးထားပြီးရှင်းလင်းရေးတွေလှုပ်ဆောင်နေပြီလို့ဆိုပါတယ်ပါကစ္စတန်နိုင်ငံမှာဗန်နာရေးလုပ်ငန်းတွေကိုအမျိုးသားတွေကစုမှုထားကြတာပါဒါပေမဲ့အအောင်မြင်ဆုံးယင်းနှိမ့်နှံမှုဗန်လုပ်ငန်းရှင်တူကတော့အမျိုးသမီးဖြစ်ပါတယ်။သူ့ကို Forbes စီးပွားရေးမဂ္ဂဇင်းရဲ့အသက်40အောက်အအောင်မြင်ဆုံးစီးပွားရေးလုပ်ငန်းရှင်40ထဲမှာပြင်ဆင်မှမြောက်အဆင့်မှာသတ်မှတ်ထားပါတယ်။သူ့အကြောင်းကိုတော့မတ်ရီအောင်ကပြောပြထားပါတယ်ရှင်။ Okay. Tell him to run it by me before he says. ပါကစ္စတန်ကဗန်နာရေးနဲ့ဆိုင်တဲ့လုပ်ငန်းတွေမှာအမျိုးသမီးတွေအလုပ်ရတာနေပါတယ်။မာဟင်ရာမန်တယောက်ကတော့ထိတ်ဆုံးနေရာတစ်ခုကိုရောက်လာပါတယ်။သူကဗန်နာရေးဆိုင်ရာကုမ္ပဏီတစ်ခုရဲ့အလုပ်အမှုဆောင်အရာရှိချုပ် CEO ပါ။ပါကစ္စတန်မှာအငယ်ဆုံး CEO လည်းဖြစ်ပါတယ်။ I was 31 and I was working with a board that ကျမက37ဘုတ်ဖွဲ့ဝင်တွေကတော့ကျမထက်အများကြီးစီနီယာကျသူတွေပါ။အမျိုးသမီးဖြစ်တာရောငယ်တဲ့အတွက်ကြောင့်ရောဗန်နာရေးဆိုင်ရာအလုပ်လာအပ်ကြတဲ့သူတွေကများများရပါတယ်။အလုပ်ကျင့်ဝတ်ရဲ့ရိုးသားမှုရဲ့ရှင်အလုပ်ပေးတဲ့သူများတာပါပဲ။And what was the stuff on the inflation? I said you were looking at the CEO ဖြစ်ပြီးတနှစ်အတွင်းမှာပဲသူ့ကုမ္ပဏီရဲ့ပိုင်ဆိုင်မှုကိုနှစ်ဆတိုးအောင်လုပ်ပေးနိုင်ခဲ့ပါတယ်။သူဒီလိုအောင်မြင်ပေမဲ့အမျိုးသားတွေအများကြီးရှိတဲ့ဗန်နာရေးလုပ်ငန်းလိုနေရာဟာသူ့ရဲ့နေရာမဟုတ်ဘူးဖက်ရှင်လုပ်ငန်းကိုသူလုပ်ရမှာလို့ပြောတဲ့သူတွေလည်းရှိပါတယ် Shit I think it's gotten to the point where people don't even realize that they're saying something off သူတို့ပြောတာကဘာကိုရည်ရွယ်နေရဆိုတာသူတို့ကိုယ်တိုင်သိကြပုံမရပါဘူးအဲ့ဒီဖက်ရှင်လုပ်ငန်းကလည်းအမျိုးသားတွေနဲ့ဆက်သွယ်ဆက်ဆံရတာဆိုတာကိုသူတို့မသိကြပါဘူးအမျိုးသမီး CEO တယောက်အနေနဲ့ကုမ္ပဏီကအလုပ်နဲ့အိမ်ကအလုပ်ဇယ်ဆက်တယ်လို့လုပ်ရပါတယ်So you know I'll be making a little shoe box of something. အိမ်မှာကြတော့လေခလေးအတွက်ဖနက်တက်တာလုပ်ပေးရ။တစ်ချိန်တည်းပဲဗန်နာရေးဆိုင်ရာမန်နေဂျာကိုဖုန်းကနေပြောရနဲ့။ဒီလိုပါပဲအလုပ်တွေကများပါတယ်။ဒေါ်လာတန်းနဲ့ချီတဲ့ဗန်နာရေးဆိုင်ရာကိစ္စတွေအိမ်ကခလေးတွေရဲ့လိုအပ်ချက်တွေကြားမှာဘာတစ်ခုမှမလစ်ဟင်းအောင်လုပ်ဖို့သူကြင်သားရနေပါပြီ။အနာဂတ်မှာတော့ပါကစ္စတန်ရဲ့ဗန်နာရေးလုပ်ငန်းကဏ္ဍပိုကျပြန့်လာလိမ့်မယ်လို့သူတွက်ထားသလိုအဲ့ဒီကဏ္ဍမှာအမျိုးသမီးတွေလည်းပို့ပြီးနေရာရမယ်လို့မျှော်လင့်နေပါတယ်။ကျမရည်အောင်ပါရှင်။ကဲခုတော့အားကစားသနေပါရှင်။ဒီညမှာတော့ပရီးမီယာလိပွဲစဉ်တချို့ရှိပါတယ်။ဒီညပွဲမှာနျူကာဆယ်အသင်းကအဗာတန်ရဲ့အင်ကွင်းမှာသွားကစားရမှာဖြစ်ပြီးတန်းစင်းဇုံကနေတက်နိုင်မှုမျှော်လင့်နေပါတယ်။ဒီညမှာပဲချယ်ဆီနဲ့ဝက်ဖို့တို့ကစားလို့ပူရှိပါတယ်ရှင်။ဘရာဇီးလ်ဘောလုံးအကျော်မော်နေမာ2013မှာဘာစီလိုနာကိုပြောင်းရွှေ့တဲ့အချိန်ကအခွန်ပေးဆောင်ရမယ့်အမှုနဲ့ပတ်သက်လို့မတမာမှုရှိတဲ့အတွက်တရားစွဲဆိုဖို့တရားစွဲရှင်တွေကလည်းတိုက်တွန်းလိုက်ပါတယ်။ဒီအမှုဟာဒီအမှုမှာဒီနေမာဟာဘာစီလိုနာကိုပြောင်းရွှေ့ကာလအတွင်းတခြားမတမာမှုနဲ့မနေ့ကစပိန်တရားရုံးမှာတွားရောက်ထွက်ဆိုခဲ့ရတဲ့အမှုနဲ့တရားစီဖြစ်ပါတယ်။နေမာကတော့ဒီဆွဆွဲချက်တွေကိုညှင်းဆူထားပါတယ်။တရိတ်ဆန်ရုံးမှာငလျင်လို့တရိတ်ဆန်တွေလွတ်ကုန်ရင်ဘယ်လိုလုပ်ကြမလဲ။တိုကီယိုမှာတော့ဒီအတွက်အစမ်းလေးကျင့်နေကြပါတယ်။အဲ့ဒီမှာရှိတဲ့ဝန်ထမ်းတယောက်ကမြင်းကြားလိုဝစ်စင်ပြီးတော့ထွက်ပြေးဖို့ကြိုးစားတဲ့ပုံမျိုးလေ့ကျင့်ခဲ့တာပါ။နောက်တော့အဲ့ဒီမြင်းကြားကိုစိတ်ငြိမ်စေထိုးပေးခဲ့တာကိုလည်းကြားခဲ့ပါလိမ့်ရှင်။ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရစေ။ BBC ပိတ်တဲ့တဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။